ွက်ပြမှာကတော့စာရေးဆရာ Tim ရေးသားထားတဲ့အင်နာချိုင်းဆိုတဲ့စာအုပ်ထဲကဝတ္ထုတွေဖြစ်ပါတယ်။လုံခြုံရေးတည်ပေးချက်ကမ်းခြေမှာအပန်းဖြေကြတဲ့သူတွေများနေသည်။နေရာစီဖြစ်၍တချို့ကအပူရန်ကိုရေးစော်ရင်းဖြေပြောက်ရန်လာကြသည်။တချို့ကသဲတောင်ပြင်၌ဘောလုံးကန်နေကြသည်။တချို့ကစပိန်ကိုစီစီးလို့ကမ်းခြေဆောင်ဌာန၏တည်ပေးတံလော့စပီကာမှအတန်ထွက်ပေါ်လာခြင်းဖြစ်သည်။Hello taxi 12 hello ကမ်းခြေကိုလာရောက်အပန်းဖြေနားယူနေကြတဲ့မိဘပြည်သူများခင်ဗျာမိဘများအနေဖြင့်ကျွန်တော်များရဲ့ကမ်းခြေမှာစိတ်အေးချမ်းသာစွာအနားယူနိုင်ပါတယ်ရေထဲဆင်း၍လည်းမိမိကြိုက်နှစ်သက်ရာနီလန်းများနဲ့စော်ကစားနိုင်ကြပါတယ်ခင်ဗျာသို့တော့မစော်ကစားခင်အချိန်လေးမှာကျွန်တော်များရဲ့တာဝန်ဝတ္တရားအရာမိဘပြည်သူတို့အသက်အနည်းရဲ့လုံခြုံရေးအတွက်လုံခြုံရေးတတိပေးချက်ကလေးကိုတော့ဖွင့်ပြလိုက်ပါရစေကြောက်အေးဆက်တော်လေးတန်းနဲ့လူတစ်ယောက်စကားပြောတဲ့ထွက်လာသည်ကမ်းခြေတစ်ခုလုံးရုတ်တရက်ချမ်းစိမ့်သွားသလိုပင်ခံစားလိုက်ရသည်စကူဘာဒိုင်ဗီလုပ်တယ်ဆိုတာအရင်အနေရများတဲ့ကိစ္စတစ်ခုပဲဟိုးရေအောင်အနက်ကြီးတဲ့အထိအောက်ဆီဂျင်ဘူးတစ်ဘူးနဲ့ဆင်းသွားရမှာအောက်ဆီဂျင်ဘူးဟာအချိန်မရွေးပေါက်သွားနိုင်တယ်မင်းရုတ်တရက်လေးဖြတ်သွားနိုင်တယ်မင်းတစ်ခုခုနဲ့ညှိမိသွားနိုင်တယ်မင်းကြောက်ဆိုင်ကြောက်ခဲတွေနဲ့လည်းရိုက်မိသွားနိုင်တာပေါ့မင်းကရင်ငုတ်တာကျွန်းလွန်းလို့ရေထဲမှာလမ်းလျှောက်သွားနေရင်နိုင်ရင်တောင်မှမတော်တဆဆိုတာကဖြစ်တတ်တာပဲခြေချော်လက်ချော်နဲ့တစုံတစ်ခုဟာဖြစ်သွားခဲ့မယ်ဘလောက်ဝမ်းနေဖို့ကောင်းလိုက်တယ်မင်းကြည့်လိုက်မင်းရုပ်အလောင်းသားမှာမင်းချစ်ရတဲ့သူတွေငိုနေမယ်မင်းနဲ့အနီးစပ်ခဲ့ဆုံးသူကအခေါင်းထဲကမင်းမျက်နှာကိုမျက်ရည်တွေအပြည့်နဲ့စိုက်ကြည့်နေမယ်စန်းနရဆရာကကြည်ကွဲဝဲဓမ္မတေးကိုတီးခတ်ချိန်မှာလူတွေအစုံရောက်လာမှာပေါ့တချို့ကလည်းမင်းကြိုက်တဲ့ brandy plane တွေကင်လို့လေမင်းဇာပနာအပြီးမှာတော့သူတို့ကိုစီအိမ်ပြန်သွားကြမှာသူတို့တွေဘယ်တော့မှသိနိုင်မှာမဟုတ်တာကတော့မင်းဟာအောက်ဆီဂျင်ဘူးရဲ့အဖုံးကိုတမင်ဖွင့်ခဲ့တာဆိုတာပဲ23ရက်တလ2018စာရေးဆရာထင်းအင်နာချိုင်း